အဲ့ကိုစပြောလို့ရ ဖရားရဲ့လက်တော်လည်းမတူပါဘူးနော်ဖရားရဲ့မျက်နှာတော်မတူပါဘူးကျွန်တော်သင်္ကန်းယုံထားတာမတူပါဘူးဒါကျွန်တော်အခုပွင့်တော်မူတဲ့ဖရားလေးစုကိုကြီးမှန်းပြီးတော့တည်ထားတာဖြစ်ပါတယ်ဒါနောက်ပိဆုံးပွင့်တော်မူတဲ့ဂေါတမမြတ်စွာဘုရားဖြစ်ပါတယ်ဒီဖရားကတော့ပကံခိလဲရမဟုတ်တော့ပါဘူးတဆူတို့ကိုကျွန်တော်တို့ဖြည့်ဆည်းခံခဲ့ရတာဖြစ်ပါတယ်ဟုတ်သူကနောက်ပိဆုံးပွင့်တော်မူတဲ့ဂေါတမမြတ်စွာဘုရားမှာကျန်စစ်သားမင်းကြီးထုလုပ်ခဲ့တာတော့ပြင်စ9မျိုးနဲ့စုပေါင်းပြီးတော့ထုလုပ်ခဲ့တယ်ပြင်စလုံးဖရားလို့ခေါ်ပါတယ်ပြင်စ9မျိုးဆိုတာကရွှေရယ်ငွေရယ်ကြီးရယ်ခဲရယ်တတ်ထုရယ်ပြင်စ9မျိုးနဲ့ထုလုပ်တာမှာအင်းဝနဲ့ဟန်တာဝတီမှာအနှစ်40တိုက်တိုက်ကျွန်တော်ပကံမှာစစ်ဖြစ်ခဲ့တယ်စစ်ဖြစ်တဲ့အခါမှာနေရတရားပရိစီတုံမင်းလက်ထက်မှာမူကိုလူမျိုးတွေပါရှိလာခဲ့တယ်ကျွန်တော်တို့ပကံကိုရောက်ရှိလာခဲ့တယ်တော့အမြောက်တွေပဲပါခဲ့တယ်အမြောက်ကြည်စံတွေခင်းရနေမပါခဲ့တော့ဘူးနောက်ဖရားကြီး4စုလုံးလိုက်စစ်ဆေးတဲ့အခါမှာကျန်တဲ့3စုမှာကြတော့တစ်သားနဲ့ထုလုပ်ထားခဲ့တယ်ဒီတစုမှာကြတော့ပြင်စာ5ပါးနဲ့ထုလုပ်ထားခဲ့တဲ့အတွက်ကိုကျွန်တော်တို့ဖရားကြီးကိုစစ်ဆေးတဲ့အခါမှာရွှေတွေပေါ်လာခဲ့တယ်ပေါ်လာခဲ့တဲ့အတွက်ဥကောင်းတော်ဝိုင်းခြေဘွားတော်ဒီကိုဖိုးချင်းထိုးပြီးတော့မိဘူးပြီးရေဖြော်ပြီးယူသွားခဲ့တယ်3ပိုင်းပိုင်းပြီးမှရောင်းစားခံခဲ့ရတယ်ရွှေကိုထုတ်ပြီးတော့ရောင်းစားခံခဲ့ရတယ်ကြီးတို့ခဲတို့ကြတော့အမြောက်ကြည်စံနေခဲရနေလို့ဖို့တော့ယူသွားခဲ့တယ်ဒီအောက်ကကြာပလင်တော်ပဲကြံတော့တယ်အစ်စ်ကတော့အဲ့ဒါရွှေဒါရွှေရယ်ငွေရယ်ကြီးရယ်တတ်ထုရယ်ဒဏ်ရယ်နော်ဒီတရားတော့ကျွန်တော်တို့ခုပြန်လဲထုတ်လုပ်ထားတဲ့ဖရားကကြတော့မန္တလေးပကံကကုံတယ်ကြီးပွဲစားဥဆန်ကြီးကဖရားကြီးတဆူလိုမရှိခဲ့တဲ့အတွက်ကိုအပင်တပင်သွားသားကိုရရှိတဲ့အခါမှာပြန်လဲထုတ်လုပ်ထားခဲ့တယ်ဒီဖရားကြီးရဲ့အသားကတော့တစ်ကနဲ့သားနဲ့ထုတ်လုပ်ထားတယ်ဟုတ်ကဲ့ဟုတ်တော့ပကံခိလက်ရဖရားကိုဖူးမြော်ခြင်းရင်ကျွန်တော်ဒုစစ်တော်ပါရမယ်ချက်ပေါက်တော်ပါရမယ်ခါတင်ရမယ်တင်ငန်းကအုတ်ရင်းနဲ့ကတ်နေရမယ်ဒီမှာကျတော့တင်ငန်းအရှိကိုချထားခဲ့တယ်အစမညီခဲ့တော့ဘူးနော်ဖရားရဲ့မျက်နှာတော်ကအိန္ဒိယဘုံမဆန်တော့ဘူးကျွန်တော်မန္တလေးကမဟာမြတ်မုနီဖရားရဲ့မျက်နှာတော်နဲ့သွားဆင်တယ်ဟုတ်ကဲ့အဲ့တော့ဖရားရဲ့မုဒ္ဒါကကြတော့အဖရားလာပါမုဒ္ဒါလို့ခေါ်တယ်ငါဖရားရှင်ကိုခုနှစ်ရက်သားသမီးများလာဖူးတဲ့အခါမှာမစိုးရင်နဲ့မကြောက်ကြရဲဟုတ်တာပတ်တာတယ်ကျွန်တော်ဘယ်ဘက်မှာကြတော့လက်ကလေးတစ်ချောင်းချိုးပြထားတယ်ငါဖရားရှင်ကိုလာဖူးတဲ့ခုနှစ်ရက်သားသမီးများလာပါတွေပေါ်များပါဆိုတာကိုသင်္ကေတပြထားခဲ့တယ်ဖရားရဲ့ဥကောင်းတော်ရဲ့ခြေပွားတော်ထီကိုညံတော်ရဲ့အမြင့်က30နဲ့တပေထုလုပ်ထားတာဖြစ်ပါတယ်30တဖုံသားလေးဖူးမြော်အောင်လို့ထုလုပ်ထားကြတာဖြစ်ပါတယ်ဟိုညာဘက်ရဲ့မုတ်ကတ်ထမှာကြတော့လက်ဥကလေးခြိထားတယ်ဒီဖရားကိုတည်ခဲ့တဲ့ဖရားထားရဲ့ခါရှင်ထိလန့်ရှင်ကျန်စစ်သားမင်းရဲ့ပုံတော်ဖြစ်ပါတယ်ဘယ်ဘက်ကမုတ်ကတ်ထရကြတော့ကျွန်တော်တို့ဗုဒ္ဓဘာသာမထွန်းကားခဲ့တဲ့အတွက်ရှင်အရဟံမထေရမြတ်ကြီးကပောက်ကံပြီးရောက်ရှိလာတဲ့အခါမှာဗုဒ္ဓဘာသာထွန်းကားအောင်လို့အနွယ်ထာမင်းနဲ့ပေါင်းပြီးတော့အရေးကြီးတွေကိုတိုက်ထုတ်ခဲ့တာဖြစ်ပါတယ်ဟုတ်ကဲ့နော်ဒါကြောင့်ကိုတို့မလို့ဖူးမြော်နေတဲ့လမ်းကယဟန်တန်ဃာပဲဖူးမြော်လို့ရပါတယ်ကိုကျွန်တော်တို့တခါကြကြီးထောင်ထားတဲ့ဒုတိယလမ်းကကြတော့မိဖုရားတွေရှင်ပြည်တွေပဲဖူးမြော်လို့ရပါတယ်ဖုရားရဲ့ခြေတော်ရှိတဲ့လမ်းကကြတော့တိုင်းလူပြည်သားတွေများနဲ့မောက်မမေတ္တာညာတွေဖူးမြော်လို့ရပါတယ်ဒါကြောင့်လမ်း3လမ်းနဲ့ခွဲခြားပြခဲ့တာဖြစ်ပါတယ်ဒါကြောင့်အနုလက်ရမြောက်တာအာနန္ဒာလို့ခေါ်ပါတယ်ဟုတ်ကဲ့ဟုတ်အခုဒါတော့ကျွန်တော်တို့ပကံခိလက်ရပါနော်ပကံခိလက်ရမှန်ဒီမှာချက်ပေါက်တော့ပါရမယ်ပေါ့နော်ရေမောက်ရမယ်ပခုံးနဲ့နေရနဲ့လက်နှလုံးကွာထားရမယ်ဒါကတော့ပကံခိလက်ရဖရားရဲ့မျက်လွှတ်တော်ကအောက်ကိုချထားရမယ်နော်ဒါကကျွန်တော်တို့တဲကြောက်တွေနဲ့ထုလုပ်ထားတာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ဒီလိုအဆူလေးတွေကတော့ဒီအတွင်းထဲမှာအဆူပေါင်း1000ရှိပါတယ်ဟုတ်ကဲ့ဟုတ်ဒီလိုအလင်းရောင်ပေါက်ကတော့1000လင်းရောင်ပေါင်း1000ဟုတ်ကဇေဒီပေါင်း1000မုတ်ပေါင်း1000လမ်း3မြောင်ဆိုတာကကျွန်တော်အနန္ဒာဘုရားကိုခေါ်တာဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ကျေးဇူးပါဒါကမှကျွန်တော်တို့ပကံခိလက်ရဖြစ်ပါတယ်80 17ရာစုမှာထုလုပ်ထားခဲ့တယ်နော်ကျွန်တော်ဒုစစ်တော်ပါတယ်သင်္ကန်းနဲ့အုတ်နေရနဲ့ကတ်နေခဲ့တယ်သင်္ကန်းရဲ့အနားစလေးမှာအတွန်လေးတွေပါခဲ့တယ်နော်ခါးလေးတိမ်ပြီးတော့ဖခင်ကရေမောက်သွားခဲ့တယ်ဖခင်ရဲ့မျက်နှာတော်ကအိန္ဒိယပုံစံခဲ့တယ်ဟုတ်ကဲ့ဟိုဒါဆိုအကိုတို့အမတို့ကဖ
ဒီဖရာကြီးကိုဖူးမြော်တဲ့အခါမှာကြောက်တီအုတ်တီတဲနေတထားရလို့အကိုတို့မောက်စိတ်ထဲမှာထင်ရတယ်ဒါကျွန်တော်တို့ကြောက်တီအုတ်တီတဲတွေမပါပါဘူးစကဝါပင်တပင်လုံးနဲ့ထုလုပ်ထားတာဖြစ်ပါတယ်ဘာထကဖာမှာပထမဆုံးပွင့်တော်မူတဲ့ဖရာဖြစ်ပါတယ်ကောက်ကတန်ကုံခောနာကုံကတ္တဗဂေါတမ ဟုတ်ကဲ့ နော်အကိုတို့မတို့ဖူးမြော်နေတဲ့အခါမှာဖရာရဲ့နှက်ခမ်းတော်လေးကအနည်းငယ်ဆူပြထားတယ်။ကိုနားရဲ့ဖူးမြော်ကြီးပို့ပြီးတော့ဆူပြထားတယ်။ဒါကဘာလို့ယဟန်တန်ဃာဖူးမြော်တဲ့အခါမှာဖရာရဲ့မျက်နှာတော်ကတီးနေမှလား။ယဟန်တန်ဃာကြည်ညိုမယ်လေဖရာကြီး။နော်။ဒါကျွန်တော်ဒုတိယလိုင်းဖူးမြော်ပြပါ။ဒီနားရဲ့ဖူးမြော်ကြည့်ပါ။ခွန်းနဲ့တူလား ဟုတ်မတူပါ ။မတူတော့ဘူး။မျက်လွှာလေးကိုအောက်ကိုချသွားတယ် ဟုတ်ကဲ့ဟုတ်ဟုတ် ။မေးစီလေးကအရှိကိုခြုံသွားတယ်နော်။ပချိုင်လေးပေါ်သွားတယ် ဟုတ်တယ် ။ဒါကကျွန်တော်တို့ရှင်ဘရင်နေမိဖုရားတွေဖူးမြော်တဲ့လမ်းဖြစ်ပါတယ် ဟုတ်ကဲ့ဟုတ်ဟုတ် နော်။ဒါကျွန်တော်တိုင်းလူကြီးတာဒီလမ်းဖူးမြော်ပြအောင်။ဒီနိုင်ဖူးမြော်ကြီးပါ။ခုနနဲ့တူပါသလား မတူ ။မျက်လွှာကိုအပြည့်အောက်ချသွားတယ် ဟုတ်တယ် ။ဖះကပို့ပြီးတော့ပြုံးသွားတယ်နော်။ပဇောင်လေးကမို့သွားခဲ့တယ်။ဒါကတိုင်းသူပြည်သားလူများကျွန်တော်တို့ပန်းတို့စွန်းတို့ကန်ဒီခုမို့တင်ကပ်ရပါတယ်။ဒီနတ်ရုပ်တွေကပြည်သူပြည်သားရေကိုကြောမှုံအောင်လို့လက်တားပြထားတာဖြစ်ပါတယ် ဟုတ် ။မပြလိုက်ဘူး။ဒီမှာဒီဒါဆိုရင်အကိုတို့မတို့အိမ်ဒီမှာတခါးရည်တယ်။ပတ်တာပါမပိတ်လို့ရမယ်နော်။အ ਨੇ ဆိုဒီတခါးရဲ့ဝိတ်ဆိုရင်ပတ်တာ၄ချက်တော့လောက်ရမယ် ဟုတ်တယ် နော်ကျွန်တော်ပတ်တာမပါဘူးဟိုးအပေါ်မှာတန်ခွင်းလေးနဲ့ဒီအောက်မှာကြတော့ကြောက်ဖက်ကိုထုံးပြီးတော့စိုက်ခဲ့တယ် อืม စုံလဲတဲ့ဘောမျိုးနော် ဟုတ်ကဲ့ဟုတ်တယ် ဒီတကားတစ်ချက်ကိုတစ်တတန်နဲ့ညီမျှတယ် ဟုတ် ကျွန်တော်တို့ရှင်အရဟံမထေရကြီးနဲ့ကျန်စသမီးနဲ့လာပြည်လာကွယ်မှာဒိဋ္ဌံဝင်တဲ့အခါမှာနတ်တကြားတွေကဖန်ဆင်းပြီးပိတ်ပေးတယ်ဒီတကားတွေကို ဘိုးကြီးတစ်ထောင်ပိတ်လို့ဖွင့်လို့မရခဲ့ဘူးတကားကိုနှစ်ချက်ပေါင်းရင်တစ်နှစ်တန်နဲ့ညီမျှတယ်